မင်္ဂလာပါခုကျွန်တော်ရှေ့မှာရှိနေတဲ့ကောင်လေးကတော့ Geo No 2026 model ကျွန်တော်တို့နော်ဘယ်လိုပြောမလဲထိုင်းမှာလက်ရှိနေထားမှာဆိုရင်ဗျာလုံးဝမတာဝင်နေတဲ့ကောင်လေးကျွန်တော်ဈေးနှုန်းပိုင်းမှာကျန်းသလိုသူ့ရဲ့ပေးနိုင်တဲ့ performance ကလည်းတကယ်ကျန်းတယ်ဗျာနော်ပြီးတော့အဆွဲလေးချောင်းနဲ့ပါတဲ့ကောင်လေးလို့ပြောရင်လည်းပုံမှန်တယ်ဘာဖြစ်လို့လဲဆိုတော့ဒီကောင်ကကျွန်တော်တို့ဘားလေးချောင်းနဲ့လာတယ်နော်ကျွန်တော်ဒီ Honda Leo လိုမျိုးပဲတူပဲဗျာနော်ဒီကောင်ကြီးကတစ်ဖွဲ့တည်းပဲအဲ့ဒါဆိုတော့ကျွန်တော်အရင်တစ်ပတ်ကထိုင်းကိုတယောက်ကကျွန်တော်တို့ဆိုင်မှာ Geo No ဒီအယောင်လေးကိုဒီကျွန်တော်တို့မိခိုးမှာပလဲနဲ့ဖောက်ထားတဲ့အယောင်ကိုသူလာပြီးတော့စီယံဝေလာချသွားတယ်အဲ့ဒါဆိုတော့ဒီတစ်ပတ်တနင်္ဂနွေနေ့မှာဆိုင်ကကတော့ရောက်လာပြီဗျာနော်အဲ့ဒါဆိုတော့ကျွန်တော်တို့ဒီနေ့နော်အထဲထဲမှာပိုင်ချင်ရတော့စောင့်နေပြီကျွန်တော်သူ့ရဲ့လက်ထဲကိုအပ်ဖို့ပဲကြံတော့တယ်ဗျာနော်အဲ့ဒါတော့သူဒီကောင်းရဲ့ပတ်ပတ်လေအနေထားကိုကျွန်တော်နည်းနည်းလေးလိုက်ရိုက်ပြပေးမယ်ဗျာနော်ကျွန်တော်ထုံးစံအတိုင်းပဲပိုင်ရှင်ကိုလည်းတစ်ခါတည်းပြပေးမယ်ဗျာနော်ရှိမှရှိနေတဲ့ Geo No 2026 model ကျွန်တော်တို့နီးကိုမှာပလဲဖောက်ထားတဲ့ကောင်လေးဒီကောင်လေးကတော့ကျွန်တော်တို့ဆိုင်မှာတနင်္ဂနွေနေ့နော်မိသားစုလုံးကကြီးလာခေါ်သွားပြီတကယ်အားကြပါတယ်အားတော့ဟိုမှာကားနဲ့လာတာဗျာနော်ဟုတ်မှာအားတော့တကယ်မိုက်ပါတယ်အားတော့ကျွန်တော်လီယန်ယွန်းဆိုတဲ့ဆိုင်မှာရုံရုံချီချီနဲ့ဝယ်ယူအားပေးကြတဲ့ညီကိုမောင်နှမတယောက်ချင်းစီတိုင်းကိုတကယ်ကျေးဇူးများကြီးတင်နေဗျာနော်အားတော့ Geo No တကယ်ကံကောင်းပါတယ်နော်လာခေါ်လို့ချင်းမိသားစုလုံးကကြီးတွေလာခေါ်တာဗျာနော်အားတော့ကျွန်တော်စမှုစာခွန်ကထုတ်ပန်ကျွန်တော်အုံနှွေးဦးရိုက်မှာရှိတဲ့ညီကိုတွေရောနေဝေးရညီကိုတွေရောကျွန်တော် Geo No ရှာနေရဆိုရင်တော့ကျွန်တော်တို့ဆိုင်မှာရုံရုံချီချီနဲ့ဝယ်ယူအားပေးလို့ရမှာပဲဖြစ်ပါတယ်ဒီကောင်ကတော့ကျွန်တော်တို့ ABS နဲ့နော်ကျွန်တော်တို့အရှိကလုံးမလို့တော့သူတို့ခေါ်တာပဲနော်စလင်နာနှလုံးတပည့်စလင်နာကျွန်တော် ABS နဲ့ဆင်းမယ်နော်အဲ့ဒါဆိုသူ့ရဲ့အလှတရားကြီးကဘာမှဖြစ်ပြောရမရှိဘူးနော်လုံးဝကျွတ်ထနေရပဲအဲ့ဆိုကျွန်တော်တို့ဒီဗီဒီယိုကျွန်တော်ဒီလောင်းနဲ့ပဲအဆုံးသတ်လိုက်တော့မယ်ဗျာနော်ကျွန်တော်တို့နောက်ဗီဒီယိုကြမှာပြန်ဆောင်ကြတာပဲ